ပင်လာပါရှင်ဇူလိုင်လ23ရက်နေ့မနက်ပိုင်းရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျမတို့ရင်းရည်ပါရှင်ဒီကနေ့မနက်ပိုင်းမှာရရှိထားတဲ့ပုံကြီးရဲ့ခါမှာတော့ပင်လာပင်လယ်ရောကပလီပင်လယ်ပြင်မှာတော့တိန်အသင်တရားနေတိန်ထွေးနေရောက်တွေ့ရပါတယ်ဒီမှာနိုင်ငံပေါ်မှာတော့မြဝကျွန်းပေါ်တောင်ပိုင်းဒေသတွေမှာတိန်အသင်တရားနေတိန်ထွေးနေပါတယ်ဂျန်ဒီတိုင်းမှာတိန
ဒီမှာနိုင်ငံတောင်ပိုင်းဒေသကြီးရဲ့ဒီကနေ့အတွက်ခမန်းချက်တွေကတော့စစ်တွေမခွေပသိမ်ဘကိုရှမ်းကောင်းမော်လမြိုင်ဖအန်နဲ့တဝဲဆိုင်တောင်ပိုင်းဒေသအားလုံးကမိုးရွာဖို့အလားအလာရှိနေပါတယ်။ရှမ်းကောင်းမော်လမြိုင်ရဲ့ဘိုင်းဒေသကြီးရဲ့ဒီကနေ့အတွက်ခမန်းချက်တွေကတော့ ဒီမနက်ကမြောက်ပိုင်းဒေသကြီးရဲ့ဒီကနေ့အတွက်ခမန်းချက်တွေကတော့ဟာခါမုံရမြကြီးနာမန္တလေးလားရှိုးတောင်ကြီးဟဲဟိုးနယ်ဒလိုက်ကော်စတဲ့မြောက်ပိုင်းဒေသအားလုံးကလည်းမိုးရွာဖို့အလားအလာရှိနေပါတယ်။မန္တလေးမန္တလေးကကြာကြန်ဒေသကြီးမှာနေရာအနှံ့ကြားနေနေရာစစ်စစ်မိုးထစ်ချုံရနေပါရှင်။မိုးရေချိန်ခမန်းချက်တွေနေနေရတော့ရှမ်းပြည်နယ်တောင်ပိုင်း မြဝကျော်မော်ဒေသကြီးမွန်ကရင်တနင်္လာဒေသကြီးမှာ80မီလီမီတာလောက်ကြွာသွန်းနိုင်ပြီးတော့ကြန်ဒေသကြီးမှာ20မီလီမီတာနဲ့60မီလီမီတာလောက်ကြွာသွန်းနိုင်ပါရှင်။နေပူချိန်ခမန်းချက်ကတော့ချင်းပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်မွန်ပြည်နယ်နဲ့တနင်္လာတိုင်းမှာ22ဒီဂရီစင်နီဂရိတ်ကနေ29ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပြီးတော့ကြန်ဒေသကြီးမှာ26ဒီဂရီစင်နီဂရိတ်ကနေ30လေးဒီဂရီစင်နီဂရိတ်
ရှင်ကမြို့နယ်နေအတွက်ခမ်းချက်ကတော့လာမယ့်9ရက်လုံးမှာမလီမှာမိုးရွာဘောလာလာရှိနိုင်ပြီးတော့အမြင့်ဆုံးအပူချိန်ကတော့30 ဒီဂရီစင်နီဂရိတ်လောက်မြင့်တက်နိုင်ပါရှင်ရှောင်းကမြို့နယ်နေအတွက်ခမ်းချက်ကတော့လာမယ့်9ရက်လုံးမှာရှောင်းကမြို့မှာလည်းမိုးရွာဘောလာလာရှိနိုင်ပါတယ်အမြင့်ဆုံးအပူချိန်နေနေရတော့37 ဒီဂရီစင်နီဂရိတ်လောက်မြင့်တက်နိုင်ပါရှင် ဆလာဘီယောအာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးတော့မှာဖြစ်ပါရှင်ကျေးဇူးများတင်ပါရှင်